ARE ဒါရိုက်နဲ့လမ်းခွဲခဲ့ပြီး Myanmar League Champion Shan United နဲ့တွားရောက်ပူးပေါင်းခဲ့တဲ့ နီးပြားချုပ် U Myo Hlaing Win ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ 2018-2019 ရာသီထဲက ARE United အသင်းကိုစတင်ကင်တွယ်ခဲ့တဲ့ နီးပြားချုပ် U Myo Hlaing Win ဟာ လက်ရှိချိန်မှာတော့ ARE United အသင်းနဲ့လမ်းခွဲသွားခဲ့ပြီး Myanmar League Champion Shan United အသင်းနဲ့တွားရောက်ပူးပေါင်းခဲ့ပြီဖြစ်တယ်လို့သိရှိရပါတယ်။ Myanmar ငွေခေတ်ကစားသမားဟောင်းတအူးဖြစ်သလို Shanghai United နေပြည်တော်အသင်းတွေကိုကင်တွယ်ခဲ့ဘူးတဲ့ နီးပြားချုပ် U Myo Hlaing Win ဟာ 2019 ခုနှစ်မှာ ARE United အသင်းရဲ့နီးပြားချုပ်ယာရီကိုလက်ခံခဲ့ပြီး လက်ရှိလမ်းခွဲသွားခဲ့တဲ့အချိန်ထိ 9 နှစ်တာအကောင်းဆုံးကင်တွယ်ပေးခဲ့ပါတယ်။ U Myo Hlaing Win ဟာ ARE United အသင်းကို 9 နှစ်တာသက်တမ်းအတွင်း Myanmar League Champion Sub Flag ကိုရရှိအောင်ဆွမ်းဆောင်ပေးနိုင်ခဲ့ပေမဲ့ ဒုတိယဆုတစ်ချိန်နဲ့တတိယဆုတစ်ချိန်ကိုရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့ပါတယ်။ 2020 Myanmar League ယာတီကနေစတင်ပြီး budget ရှော့ချရေးအစီအစဉ်ကိုဆောင်ရွက်ခဲ့တဲ့ ARE United အသင်းဟာ နီးပြားချုပ် U Myo Hlaing Win ကိုကစားသမားခေါ်ယူရာမှာကန့်သတ်မှုတွေပြုလုပ်ခဲ့ပြီး ပြီးခဲ့တဲ့ 2023 Myanmar League ယာတီမှာလည်း နာမည်ရ ကစားသမားတွေအစားလူငယ်ကစားသမားအများစုကိုသာခေါ်ယူခွင့်ပြုခဲ့ပါတယ်။ လက်ရှိ Myanmar League ပြောင်းရွှေ့ကာလမှာ ARE United အသင်းရဲ့အသင်းကောင်းဆောင်အောင်နိုင်ဝင်းအပြင် လူငယ်တိုက်စစ်မှုညီညီအောင်တို့ကိုအသင်းကနေထွက်ခွာခွင့်ပြုပေးလိုက်ရတဲ့အတွက် နီးပြားချုပ် U Myo Hlaing Win အနေနဲ့ အခုလိုအသင်းနဲ့လမ်းခွဲခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ ARE United အသင်းကနေထွက်ခွာလာခဲ့တဲ့ နီးပြားချုပ် U Myo Hlaing Win ဟာ ပြီးခဲ့တဲ့ 2023 Myanmar League ယာတီမှာပြီးဆုံးခင်ကတည်းက Myanmar League Champion Shan United အသင်းရဲ့ကမ်းလှမ်းမှုကိုရရှိခဲ့တာကြောင့် Shan United အသင်းကိုကင်တွယ်ဖို့တွားရောက်ပူးပေါင်းခဲ့ပြီဖြစ်တယ်လို့သိရှိရပါတယ်။ နီးပြားချုပ် U Myo Hlaing Win အနေနဲ့ ARE United အသင်းကနေထွက်ခွာသွားပြီး Shan United အသင်းမှာတွားရောက်ပူးပေါင်းတာနဲ့ပတ်သက်ပြီး ပြည်ရွေးအားကစားကလောင်ရှင်တို့ကတော့ နီးပြားချုပ် U Myo Hlaing Win နဲ့ ARE United အသင်းတို့ လမ်းခွဲရတဲ့အဓိကအကြောင်းရင်းကတော့အသင်းတို့ရေးပါတဲ့ကစားသမားနှစ်ဦးကိုအသင်းပြောင်းရွှေ့ခွင့်ပေးခဲ့တာနဲ့ပတ်သက်ပြီးစတင်ခဲ့တာလို့ပြောလို့ရပါတယ်။နီးပြားချုပ် U Myo Hlaing Win ကအခုရာသီမှာကစားသမားအင်အားကိုထပ်မံဖြည့်တင်းဖို့အသင်းဘက်ကိုအကြောင်းကြားထားပေမဲ့အသင်းဘက်ကကစားသမားအသစ်ကိုမခေါ်ယူတဲ့အပြင်အသင်းမှာအားထားရတဲ့အောင်းနိုင်ဝင်းနဲ့ညီညီအောင်ကိုပါတခြားအသင်းကိုရောင်းထုတ်ခဲ့တာကြောင့် U Myo Hlaing Win နဲ့ ARE United အသင်းတို့ခွာပြဲခဲ့တာပါ။အခုချိန်မှာ Shan United အသင်းကို U Myo Hlaing Win တယောက်ပြောင်းရွှေ့သွားခဲ့တယ်ဆိုတာလေ နီးပြားအတွက်ကော Shan United အသင်းအတွက်ပါ အကျိုးရှိတဲ့ပြောင်းရွှေ့မှုတစ်ခုပါလို့မှတ်ချက်ပေးပါရစေ။ လက်ရှိချိန်မှာတော့ နီးပြားချုပ် U Myo Hlaing Win ဟာ Shan United အသင်းကိုကင်တွယ်ဖို့ ရှာနှောင်းပြေးထေချာသွားပြီဖြစ်သလို ARE United အသင်းကတော့လစ်လက်နေတဲ့ နီးပြားချုပ်ယာတူးမှာအစားထိုးနိုင်ဖို့အတွက် နီးပြားချုပ်အသစ်တယောက်ကိုအမြန်ခန့်အပ်နိုင်ဖို့အတွက်ရှာဖွေမှုတွေပြုလုပ်နေတယ်လို့သိရှိရပါတယ်။ အခုတင်ဆက်ပေးခဲ့တာကတော့ ARE သားတွေနဲ့လမ်းခွဲပြီး Myanmar League Champion Shan United နဲ့တွားရောက်ပူးပေါင်းခဲ့တဲ့ နီးပြားချုပ် U Myo Hlaing Win ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။